mingga ba bomyet ma facebook page ne youtube channel ga ni biyo pyan le chu so lai ba de din ni kha ma lu da re ha a myin mu na go design ma ma line ni ja de lo so lo ya nai ma de a myin mu so ra ga ba le lo me lai no a myin mu ne patat bi tu chin san ta mat che de ga ro ma tu ni ja ra ja ko le mu ri shin nai ma de အဲ့ဒုညီတာကတော့အမြင်မှုအများစုရဲ့နောက်ွယ်မှာအခက်အခဲရှိတတ်ကြပြီးထိခက်ခဲတွေကိုကျော်လွှားနိုင်တဲ့အခါအမြင်မှုကိုရရှိလာမှာဖြစ်ပါတယ်။ပြီးခဲ့တဲ့ UEFA အကောင်းဆုံးဆုပေးပွဲမှာချက်စီအသင်းရဲ့အီတလီကွင်းလယ်လူဂျော်ဂျင်ညိုကတနစ်တာအကောင်းဆုံးကစားသမားဆုကိုရရှိခဲ့ပါတယ်။ချက်စီအီတလီလက်ရွေးစစ်အသင်းတို့နဲ့အတူအကောင်းဆုံးရာသီကိုပါဆန်နိုင်ခဲ့တာကြောင့်အခုလိုဆုရရှိခဲ့တာဖြစ်ပြီးဘောလုံးလောကရဲ့ဂုဏ်သိက္ခာအကြီးဆုံးတူးချင်းဆုတစိတ်ဖြစ်တဲ့ဘလုံးဒီအော်ဆုကိုစုကူးနိုင်ဖို့အတွက်လည်းရေပန်းစားနေရကြောင်းဂျော်ဂျင်ညိုရဲ့ဘောလုံးသမားဘဝမှာအောင်မြင်မှုတွေရရှိနေပြီလို့သတ်မှတ်လို့ရနိုင်မှာဖြစ်ပါတယ်ဒါပေမဲ့ဒီလိုအမြင်မှုတွေမရရှိလာရင်တော့အခြေအနေတွေကတော့ဂျော်ဂျင်ညိုရဲ့ပွဲမှာအခက်အခဲဆုံးအခြေအနေတွေကိုဖြတ်တန်းခဲ့ရတယ်လို့ပြောလို့ရပါတယ်။ဘရာဇီးနိုင်ငံအင်ပိုတာဘအရက်မှာမွေးဖွားခဲ့တဲ့ဂျော်ဂျင်ညိုဟာဘောလုံးသမားပွဲစတင်မှုအတွက်ဘရာဇီးနိုင်ငံကနေအသက်14နှစ်အရွယ်မှာအီတလီနိုင်ငံကိုထွက်ခွာခဲ့ပါတယ်။အီတလီကလပ်အသင်းဖြစ်တဲ့ Hellas Verona လူငယ်အသင်းမှာအေဂျင့်ရဲ့အကူအညီနဲ့ကစားနေခဲ့တဲ့ဂျော်ဂျင်ညိုအတွက်ထို့စဉ်အချိန်2005ခုနှစ်ပတ်ဝန်းကျင်ကရရှိခဲ့တဲ့တပတ်တာအသုံးစိတ်ကတော့ယူရို20သာဖြစ်ပါတယ်။ပြောရမယ်ဆိုရင်တပတ်အသုံးစိတ်ယူရို20နဲ့ဂျော်ဂျင်ညိုတယောက်ခက်ခဲနဲ့ချက်တန်းခဲ့ရပြီးတော့အဆိုပါယူရို20ကိုအိမ်နဲ့အဆက်အသွယ်ပြုလုပ်ဖို့တကူရီအသုံးဆောင်ပစ္စည်းတွေဝယ်ယူဖို့နဲ့တခြားသောအသုံးစိတ်တွေအတွက်မနေ့လောက်ကအောင်ခွဲခြမ်းစိတ်ဖြာခဲ့ရတာဖြစ်ပါတယ်။ကျွန်တော်အေဂျင့်အကူအညီနဲ့လူငယ်အသင်းမှာကစားရတော့တပတ်ကိုရရှိတဲ့အသုံးစိတ်ကတော့ယူရို20ပါ။ဒီယူရို20ကိုကျွန်တော်အမြဲတမ်းတူညီတဲ့အရာတွေအတွက်ပဲအသုံးပြုခဲ့ပါတယ်။၅ယူရိုကိုတော့ဘရာဇီးမှာကျန်ခဲ့တဲ့ကျွန်တော်ရဲ့မိသားစုဝင်နဲ့ဖုံးပြောဖို့အတွက်ဖုံးပေအတွက်သုံးပါတယ်။တချို့ကကျွန်တော်ရဲ့တကူရီစာသွားတိုက်စီကောင်းလျှော်ရည်နဲ့ရေမွေးဝယ်တယ်။အားလျက်မှာတော့အင်တာနက်ကဖေးကိုသွားပြီးတော့မိသားစုတွေပေါ်လာရင်နဲ့ချက်တင်ထိုင်ဖို့အတွက်ဒီယူရို20လေးကပဲသုံးရတာပါ။ဒါကလေကြတော့လေတေးစာလေးပါလေးစားချင်ပြီပါပေါ့။အဲ့ဒီအချိန်ဆိုရင်တော့ Verona မြို့မှာရှိတဲ့ Main Square ကိုတော့ McDonald's ဆိုင်ကမရှိတစ်ခွက်ဝယ်လိုက်တယ်။မရှိနဲ့တွဲဖက်စားဖို့အတွက်အာလူကြော်တွေဖောက်ကားတွေလားပတ်စံမလောက်လို့အဲ့ဒါတွေကတော့ခေါင်းထဲထည့်လို့မရပါဘူး။အဲ့ဒီမရှိဘူးကိုယူ Main Square ကလေကားကြက်တွေပေါ်မှာထိုင်နိုင်ငံသားခီးသွားရတဲ့ငှက်တွေကိုထိုင်ခင်းကျွန်တော်ရဲ့တင်းကြွနေတဲ့အားလေးရက်ကိုတော့ကုန်ဆုံးရတာပေါ့။ဂျော်ဂျင်ညိုကသူ့ရဲ့ကစားသမားပွားအစမှာရုန်းကန်ခဲ့ပုံတွေကိုအခုလိုပဲပြန်ပြောင်းပြောခဲ့ပါတယ်။အခုအချိန်မှာတော့ဂျော်ဂျင်ညိုအနေနဲ့အောင်မြင်မှုတွေရရှိနေပြီဖြစ်တာကြောင့်ကစားသမားပေါ်အစားကလိုမျိုးတပတ်ကိုယူရို20နဲ့ချက်တန်းနေတာသူတို့မဟုတ်တော့ပါဘူး။ချက်စီလိုကမ္ဘာကျော်ဘောလုံးကလပ်မှာကစားနေတဲ့ဝင်ငွေတန်ဖိုးများစွာဝင်တဲ့သူဖြစ်နေပါပြီ။ဂျော်ဂျင်ညိုအနေနဲ့ကစားသမားပေါ်အစားပိုင်းမှာအခက်အခဲအကျက်တဲနဲ့ဂျုံတွေ့ခဲ့ရပေမဲ့လို့ရီမန်ချက်အပေါ်မှာဒီဇိုင်းမမတ်စူးစားခဲ့တာကြောင့်နောက်ဆုံးမှာတော့အောင်မြင်မှုကိုရရှိခဲ့ပါပြီ။အမြင်မှုတွေမရခင်မှာအစောပိုင်းနေ့ရက်တွေမှာခက်ခဲမှုတွေတွေ့ကြုံခဲ့ရတာကထုံးစံဖြစ်ပေမဲ့ဒီခက်ခဲတွေကိုကျော်လွှားနိုင်တဲ့သူကတော့အမြင်မှုကိုစုပ်ကန်နေတဲ့သူတွေဖြစ်လာကြပါတယ်။ဟုတ်ကဲ့ပါဒီတိစက်မှုလေးကိုကြည့်ပြီးတော့ဂျော်ဂျင်ညိုရဲ့ဖြစ်ရလေးကနေသင်ခန်းစာတစ်ခုခုကိုပရိသတ်ကြီးအတွက်ရရှိလိမ့်မယ်လို့ပြောလင်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာကောင်းတဲ့အခါစားသတင်းတွေကိုအမြင်ရတစ်ဆက်ပေးမှာဖြစ်တဲ့အတွက်ကျွန်မရဲ့ဗိုလ်ချုပ်မှာ Facebook page နဲ့ YouTube channel ကိုစောင့်မျှော်အားပေးဖို့အတွက်ပြောချင်ပါတယ်။